ဧပြီလနောက်ဆုံးအပတ်ထဲမှာပဲအပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့အဖွဲ့ဆက်ဖွဲ့တွေကအဖွဲ့တချို့ကတော့အာဏာသိမ်းစစ်ကောင်စီနဲ့တွေးဆမှုတွေလုပ်နေပါဗျ။မွန်ပြည်သက်ပါတီ NMSP ၊ကရင်ငင်းကြီးကောင်စီ KNLAPC နဲ့ကရင်အမျိုးသားဒီမိုကရေစီအကျိုးပြုတက်မတော့ DKBA တို့ကအာဏာသိမ်းစစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငင်းကြီးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPC နဲ့တွေးဆခဲ့ကြပါတယ်။တပတ်မှလည်းအပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့တိုင်းသာလက်နက်ကန်အဖွဲ့ဆေဘွဲရဲ့ငင်းချင်ရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ရဲ့ထုတ်ပြန်ချက်တွေအရကတော့အာဏာသိမ်းစစ်ကောင်စီနဲ့နိုင်ငံရေးအရတွေးဆဆွေးနွေးညှိနှိုင်းမှုတွေကိုရပ်ဆိုင်ထားမှဖြစ်တယ်လို့ထုတ်ပြန်ထားတာတွေကိုလည်းတွေ့ရပါတယ်။အာဏာသိမ်းစစ်ကောင်စီနဲ့နိုင်ငံရေးအရတွေးဆဆွေးနွေးညှိနှိုင်းမှုတွေကိုရပ်ဆိုင်ထားမယ်လို့ PPSD ကထုတ်ပြန်ပြောဆိုထားပေမဲ့လည်းအဖွဲ့ဝင်တွေဟာတစ်ဖွဲ့ချင်းအနေနဲ့တီးခြားစီတွေးဆခွင့်ရှိတယ်လို့PPSD ပြောရေးဆိုခွင့်ရှိသူတွေနဲ့ PPSD ခေါင်းဆောင်တချို့ကသတင်းမီဒီယာတွေမှာပြောဆိုနေတာတွေလည်းရှိနေပါတယ်။ဒီလိုတွေးဆမှုတွေနဲ့ပတ်သက်ပြီးတော့တိုင်းသားအရပ်အဖွဲ့အစည်းတွေကဘယ်လိုမြင်ကြပါသလဲ။ကျွန်တော်ပြောအောင်ပြောမယ်ဆိုရင်တော့သူတို့ကပြောမယ်ဆို NCA ဆိုတဲ့လမ်းကြောင်းကိုစက်တင်ထားတဲ့တဘောလို့သူအဲ့ဒါနဲ့ခံပြီးပြောကြတယ်ပေါ့နော်။တိုးပေမဲ့လည်းဒီ NCA ကဒီလောကတရားမှုတွေတဲ့အတ္တမသိမ်းထားတဲ့ဆီယနာစစ်ကောင်စီတင်တဲ့သဘောကပြောမယ်ဆိုရင် DNCA ကဘလော့ဘဲကောင်းကောင်းနော်စစ်ကောင်စီနဲ့စကားပြောတဲ့အတွက်ဘာမှကောင်းမှုတွေကျူရလာရနိုင်မယ်လို့ကျွန်တော်တော့မမြင်ဆိုတော့ဒီခုနပြောနေတဲ့ DKP တို့ PC တွေညမစေးဖတ်စီတို့ဟိုတွားပြီးတော့မှစစ်ကောင်စီနဲ့တွေ့ဆုံပြီးတော့မှဆွေးနွေးနေတဲ့ကိစ္စကျွန်တော်အနေနဲ့ဘာမှကောင်းမှုတွေရလာမယ်လို့ကျွန်တော်မမြင်ဘာပါလဲဆိုတော့နိုင်ငံတစ်ခုလုံးကိုစုပ်ပြတ်တတ်သောနိုင်ငံတစ်ခုလုံးကိုနော်ကမကမပြေလုတ်တဲ့လူတွေနဲ့သွားပြီးဆွေးနွေးတဲ့အတွက်ရလာမယ်ပြောမယ်ဆိုရင်ဆွေးနွေးမှုရလာကအကောင်းကြီးရလာရှိမှလို့ကျွန်တော်မမြင်။နောက်အဖွဲ့အစည်းတစ်ခုရဲ့ခေါင်းဆောင်ရင်းနဲ့သူတို့ရဲ့ရည်တည်နိုင်ရေးပေါ်ပဲအရှိခံပြီးဆွေးနွေးတယ်လို့ကျွန်တော်အောင်မြင်တယ်။ဆိုတော့ဒီလူတီးတာခွဲထုတ်ပြီးသွားဆွေးနွေးတဲ့ကိစ္စကြီးကလည်းကျွန်တော်ထင်တာကဒီမြန်မာတနေငါလုံးတဲ့ပြောကျွန်တော်တိုင်းသားနော်တိုင်းတိုင်းနဲ့ကိုင်တော်လည်းကိုစီကြီးကျန်မှာကောင်းတော့ဘာမှကောင်းတဲ့ရလာယူဆောင်တယ်လို့ကျွန်တော်တော့မြင်နေနော်အဲ့ဒီအတွက်ဒီတွစ်ဆုဆွေးနွေးမှုကမဖြစ်တင်ဘူးနော်လူတို့လည်းမအားပေးဘူးနော်မလုပ်တဲ့အရာဖြစ်တယ်ဒီလက်မရေးထိုးခဲ့တဲ့အဖွဲ့တွေကကျမတို့နားလေတာက NCA အရာပေါ့နော်ဒီ NCA ရှိနေတုန်းအရာ Peace Process ရှိနေတုန်းအရာကိုသူတို့လက်မရေးထိုးပြီးတော့ညှိချင်ရေးလမ်းကြောင်းနိုင်ငံရေးလမ်းကြောင်းနဲ့အပြေရှာမယ်အခင်းကြီးဖြစ်တယ်ပေါ့နော်အငြိချမ်းကြီးဖြစ်စင်တဲ့အဖြစ်ရှာမယ်ခီကြီးဖြစ်ခဲ့တယ်လို့ကျမတို့နားလည်တယ်ပေါ့နော်အခုလက်ရှိအခြေကာလမှာအများပြည်သူတွေကဒီစစ်ကောက်စီကိုဒီအစိုးရတခုလို့ကျမတို့မတတ်မှတ်ဘူးပေါ့နော်ကျမတို့မတတ်မှတ်တဲ့အပြည်ဒီအမြင့်ပြုတ်ရေးအတွက်ကိုပဲကျမတို့ကလှုပ်ဆောင်နေတယ်ပေါ့နော်ဒီတော်လာနေတယ်စကြင်နေတယ်ပေါ့နော်ဒါပေမဲ့နားမလည်တာတခုကဟိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကဘာလို့သူတို့ကိုအစိုးရတခုလို့တတ်မှတ်ပြီးတော့ NCA အခြေအနေအခြေခံတွေကိုဆက်လက်ပြီးတော့ညှိနှိုင်းဆွေးနွေးတာလေတော့နားမလည်ဘူးပေါ့နော်ကျွန်တော်တို့ကတော့ပြည်သူလူထုအနေနဲ့ GWP အနေနဲ့ GD ချိန်မှာက NCA လမ်းကြောက်ကရပ်တန့်နေတဲ့အနေအထားဖြစ်တယ်လို့ဘလိုနီးနေမှာနိုင်ငံရေးဆွေးနွေးပွဲဖြစ်ညှိနှိုင်းဆောင်ရွက်မှုဖြစ်ပေါ့နော်လုံးဝဆက်လုပ်လို့မရတဲ့အနေအထားတစ်ခုဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ညှိချရေးလုပ်တယ်ဆိုတာကကိုယ့်ရဲ့အကျိုးအဖွဲ့အစည်းအကျိုးအတွဲမဟုတ်ဘူးပြီးလို့ရှိရင်လည်းလူတူတရရဲ့အကျိုးမဟုတ်ဘူးပေါ့နော်ပြည်သူလူထုတွေကိုလိုလားတဲ့ညှိချရေးကိုအခြေခံပြီးတော့ညှိချရေးလှုပ်ဆောင်တာဖြစ်တယ်ပေါ့နော်ဆိုတော့အခုလိုလှုပ်ကြရဖြစ်ကအများပြည်သူရဲ့လိုလားချက်ကိုအခြေခံတာမျိုးမဟုတ်ပဲနဲ့အဖွဲ့အစည်းတွေရဲ့လိုလားချက်ပေါ့နော်ပြောချင်တာအဖွဲ့အစည်းရဲ့အကျိုးအတွက်ကိုပဲဥညွတ်ပြီးတော့လှုပ်ဆောင်နေတဲ့အရာမျိုးဖြစ်တယ်ဆိုတဲ့အာမျိုးကိုကျွန်မတို့ကသုံးသပ်မိတယ်ပေါ့နော်ပြည်သူကိုကိုစားပြုတဲ့ညှိနှိုင်းဆွေးနွေးမှုအဖြစ်ရှာတဲ့နိုင်ငံရေးပြဿနာတွေကိုအဖြစ်ရှာတဲ့လမ်းကြောင်းမဟုတ်ဘူးဆိုတာကိုတော့ကျွန်မတို့သုံးသပ်မိတယ်ပေါ့နော်ဟုတ်ကျွန်တော်တို့ပြောဖို့တော့ခက်တယ်ပေါ့ဘယ်လို PBSC ကသူကဒီငင်းချမ်းရေးကိုအကောင့်ထဲပေါ်နေတဲ့ဒီအဖွဲ့ပဲလေ team ပဲလေအဲ့လိုပုံစံမျိုးခြားကြတော့အခုလက်ရှိငင်းချမ်းရေးကဘလို့အကောင့်ထဲပေါ်မလဲဆိုတဲ့ဟိုအခြေခံစဉ်းစားချက်ကကျွန်တော်ဒီနေတိုင်းတလက်နဲ့ကပုစီတွေမှာတော့အသေးချာစဉ်းစားဆုံးဖြတ်ရမယ့်အချိန်လို့ယူဆပါဆိုအခုအနေထားကဟိုငင်းချမ်းရေးအကောင့်ထဲပေါ်ရကမှကျွန်တော်ပယ်မှုပေါ့သူပြပယ်အစိုးရနဲ့ဆက်ဆက်ညှိနှိုင်းမလဲပေါ့အဲ့ဒါကကြောင့်ကျွန်တော်ထင်တယ်တိုင်းတလက်နဲ့ကပုစီဒီများထဲမှာကျွန်တော်အပြေးပေးရမယ့်အချိန်လို့ယူဆတယ်
뭐가 또 안에 대 인창이가 인가 또 안에 인창이가 더 심하네. 그래서 우등생 내타 수야가 초수에 사죠 어포마 또한산 수지 우상대 수야네 내슬라 수누제 수다 수야진 수야네 다이날레네가 포시야 우수누레 수누무고 인창이 수누무고. 정말 아구 나빠이만 자로 아나타인 시강시가 두 아나타인 라이대 포마 자로 포마비 니타가 수야 수가 자로 에 수야가 띠마뚜레 수로 미공어 피스예. ဒီတော့နောက်တစ်ခုဒီလိုတော့တူဆိုဆွေးနွေးခြင်းအဖြစ်ဒီမိုကရေစီကိုနော်တည်ဆောက်ဖောက်တယ်နော်မတရားမှုကိုအပြေးတယ်နော်လူတွေကိုတပ်ဖြတ်ပြီးတော့မှလှုပ်ချတာလှုပ်တယ်ဒီစစ်ကောင်စီကကောင်းဆောင်ဒီကိုလည်းတော့ပြီးတော့မှအပြစ်မှပြုတယ်အဖွဲ့တွေဖြစ်လို့ပဲလို့ကျွန်တော်ကတော့အဲ့လိုပဲပြောရှင်းနေမှာနော်အရှုံးနေပြောမယ်ဆိုရင်ဘာမှကောင်းကျိုးရလနိုင်ငံရေးရကိုနှိမ့်ချရေးရကိုဘာမှကောင်
တယ်လို့တော်ပြီးတော့မှအားပေးအားမြောက်ပြီးတော့မှသူတို့ကိုတရားဝင်အပြီးမှပြုပြီးတော့မှတွားလို့တယ်လို့ပဲကျွန်တော်ကတော့နေတယ်ဒါဒီသူတို့အတွက်လည်းမကောင်းသလိုကျန်တဲ့ပြည်သူလူထုတွေကောင်းတဲ့တွေ့ရတာတခုမှရှိလာနိုင်တယ်လို့ကျွန်တော်တော့မြင်ယူပါအဲ့ဒီအတွက်ကျွန်တော်ကြောက်နေတဲ့ဒီလူရောက်တည်းကဆက်ပြီးတော့မှမလုပ်ဖို့ရက်တက်ဖို့တော့လူတယ်လို့ကျွန်တော်နေလို့ပြောချင်တယ်ဟုတ်ဧပြီလ26ရက်နေ့နဲ့28ရက်နေ့တွေမှာလုပ်ခဲ့တဲ့ PPSD ရဲ့အစည်းအဝေးအပြီးထုတ်ပြန်ချက်မှာလည်းမြန်မာနိုင်ငံအတွက်မှာလက်ရှိဖြစ်ပေါ်နေတဲ့ပဋိပက္ခတွေအမြန်ဆုံးချုပ်နှိမ်ရေးအတွက်အပြစ်ရအဖွဲ့တွေကကြိုးပမ်းဆောင်ရွက်သွားမှာဖြစ်ကြောင်းဖန်စီထိန်သိမ်းထားသူတွေကိုလည်းချွင်းချက်မရှိအမြန်ဆုံးပြန်လွတ်ပေးဖို့လက်နက်မဲ့ပြည်သူတွေပေါ်မှာလုပ်နေတဲ့အကြမ်းဖက်တပ်ဖြတ်ပစ်ခတ်နေနှင်းမှုတွေကိုချက်ချင်းရပ်တန့်ပေးဖို့နဲ့တိုင်းသားပြည်နယ်တွေမှာရှိတဲ့ပြည်သူတွေနေထိုင်ကြတဲ့ကျေးရွာတွေတဲကိုဘုံကျဲတိုက်ခိုက်နေတာတွေကိုကန့်ကွက်ရှုတ်ချကြောင်းဒီလိုမျိုးလုပ်ရက်တွေကိုချက်ချင်းရပ်တန့်ပေးဖို့တောင်းဆိုထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ဖွဲ့စည်းနိုင်ခြင်းကလည်းအာဏာရှင်အမြင့်ဖြတ်ဖို့နဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်အရေးကြီးတဲ့ခြေလှမ်းဖြစ်ကြောင်းတိုးတက်မှုဖြစ်ကြောင်း PPSD ကပြောဆိုထားပါတယ်ဆက်အာဏာရှင်ဆက်ကျင်ရေးဆက်အာဏာရှင်အမြင့်ဖြတ်ခြေမုံနိုင်ရေးတိုက်ပွဲဝင်နေကြတဲ့ပြည်သူတွေနဲ့အစုအဖွဲ့တွေကတော့အပြည့်အဖွဲ့တွေထဲကတချို့ကစစ်ကောင်စီနဲ့တွဲဆုံနေတဲ့အပေါ်လုံးဝကန့်ကွက်နေကြသလို PPSD ရဲ့လက်ရှိလှုပ်ဆောင်ချက်တွေနဲ့ရည်တည်ချက်တွေအပေါ်မှာလည်းအားမလို့အားမရဖြစ်နေကြပါတယ်။အမဆိုရေး DNC လမ်းကြောင်းကရပ်တန့်နေပြီပေါ့နော်။ဘာမှဆက်လုပ်လို့မရတဲ့အနေအထားမှာ PPSD ရဲ့ PPSD ဖွဲ့စည်းရတဲ့ရည်ရွယ်ချက်က NGA တွေကို account ဖော်ဖို့ပေါ့နော်။ဒါပေမဲ့အခုက NGA ရန်တက်ပြီးတော့ဘာမှဆက်လို့လို့မရဆက်သွားလို့မရအဲ့အနေအထားမှာ PPSD ကဘာကိုစားပြုပြီးတော့ဘာလုပ်နေလဲတော့ကျွန်တော်တို့မသိဘူးနော်။ကျွန်တော်တို့မေးကိုလည်းထုတ်တယ်၊မေးလည်းမေးတယ်ပေါ့နော်။တစ်ဖက်မှာလည်းသူတို့အစည်းအဝေးလုပ်တယ် statement တွေထုတ်တယ်ဒီဒီသွားနေတဲ့လက်ရှိနိုင်ငံရေးခင်းကြီးပေါ်မှာပေါ့နော်။တစ်ဖက်မှာလည်းပြပြသက်သက်မရက်တီတာကိုကျွန်တော်တို့တွေးရတယ်ပေါ့နော်။တကယ်တမ်းဆိုရင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကတကယ်နှိပေါင်းများစွာစစ်အာဏာရှိကိုမိသည့်အာဏာရှိမဆိုပေါ့နော်။အနာရှိမမဟုတ်ဘဲနဲ့မိသည့်အနာရှိမစုကိုတိုက်ခက်ခဲ့တဲ့ဖွဲ့စည်းတွေဖြစ်တယ်ပေါ့နော်ဒါပေမဲ့အခုကဒီစစ်အာဏာကမတရားအာဏာသိမ်းတာကိုသူတို့ရဲ့ညှိနှိုင်းဖို့ညှိနှိုင်းဖက်ပေါ့နော် stakeholder တခုသူတို့ညှိနှိုင်းမှုတွေကိုလှုပ်တဲ့ stakeholder တခုကိုတတ်မှတ်တယ်ဆိုတဲ့ကအစုကတဲ့ကသူတို့ရဲ့ရည်တည်ချက်တွေကမပြတ်တာကိုကျွန်တော်တို့မြင်ရတယ်ပေါ့နော်အပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေအနေနဲ့အပြည့်ရဲ့ကာလအခြေအနေတွေကိုပြန်လည်သုံးသပ်ဖို့လိုအပ်ကြောင်းအပြည့်ရဲ့ကာလမှာလုံဆောင်အကောင့်ထဲပုံမဲ့လုပ်ငန်းရလဒ်တွေကိုပြန်လှည့်ကြည့်ပြီးတော့အခုကာလအတွက်မှန်ကန်တဲ့ဆုံးဖြတ်ချက်ကိုချဖို့လိုအပ်တယ်လို့ကရင်ငင်းချမ်းရဲ့အထောက်အကူပြုကွန်ရက် KPSN ကဆက်ပြောပါတယ် PPSD ရဲ့ရည်ရွယ်ချက်ကလည်းမရှိဘူး PPSD ရဲ့ရည်ရွယ်ချက်ကလည်းFCAD အထောက်ရှိပို့ကြည့်ဖို့အချိန်ကဥပဒေအောက်မှာနေပေါ်ပေါ်လာတယ်။နောက် FCA မဟုတ်ဘူးလို့တော့ပြပါနေပေါ်ပေါ်လာတဲ့ MCA ပြီးတော့လည်းစစ်တပ်ကလည်းသဘောတူညီမှုရှိစစ်တပ်ကလို့ဆိုပြီးလုံးဝဆက်သွားလို့မရဘူး။ဒါပေမဲ့ဖြစ်ပြီးတော့ဆောင်းလို့တို့ကြည့်တယ် PPSD လောက်ခဲ့တဲ့9ဒီတခြားလို့ PPSD ဘဝပါဝင်ခဲ့တဲ့မနေ့ပဲပြောကျွန်တော်တို့ဒီလောက်ခဲ့တဲ့ဒီဥပဒေရဲ့ထက်ကပြောမှာ။နိုင်ငံရေးအရာကောင်းမွန်ပြီးတော့မှကျွန်တော်တို့လက်တွေ့ကြကြနေနိုင်တဲ့ရလတစ်ခုမှမရှိဘူး။ဘာတွေပဲဖြစ်သွားလဲဆိုတော့တိုင်းရင်းသားလက်နက်ကိုင်နေမြေတွေဆုံးရှုံးသွားတယ်။တိုင်းရင်းသားလက်နက်ကိုင်တွေရဲ့ဒီနေမြေအုပ်ချုပ်ရေးတွေခုနပြောနေတဲ့သူတို့ရဲ့အုပ်ချုပ်ရေးလက်ထက်ကိုပြောင်းရောက်သွားတယ်။ကိုရောဆိုလိုချင်တာကတိုက်ပွဲမရှိတော့လဲပဲ။နော်မကျေနပ်မှုတွေဖြစ်နေမှုတွေဒီကဆက်လက်နော်ပုံစံမျိုးပြောင်းပြီးဆက်လက်တည်ရှိနေတယ်။နော်ဥပဒေရဲ့ပြည့်စုံမှုတွေစာနိုင်ခြင်းမှုတွေဆက်လက်ရှိနေတယ်။ဆိုတော့ PPSD ကဒီမတရားအနာသိမ်းတဲ့တရားမဝင်တဲ့စစ်ကောင်စီတွေနဲ့ဆက်လက်ပြီးတော့မှတွေ့ဆုံဆွေးနွေးမယ် engagement လုပ်မယ်ဆိုရင်ကျွန်တော်ထင်တာကတော့ဟိုကောင်းမွန်တဲ့ရက်လာလို့ကျွန်တော်မြင်တယ်
အပြည့်အဝဖွဲ့တွေအနေနဲ့ NCA ကရခဲ့တဲ့အခွင့်အရေးတွေကိုဆုံးရှုံးမှာစိုးရိမ်နေလားဆိုတဲ့သုံးသပ်ချက်တွေလည်းရှိနေပါတယ်။ညွန့်ညွန့်နဲ့ဘုကူကြီးကအဲ NCA အောက်မှာရရှိထားတဲ့ခန်းစားကွင်းတွေကိုများတာယာနေသလား။နော်။နောက်တစ်ခါဟိုဘောတဖက်ကဟိုစစ်ကောင်စီများတကယ်လို့နိုင်သွားရင်နော်။ငါတို့လည်းတွဲချုပ်လိုက်ရင်ပြဿနာရှိမယ်လို့ငါဆိုရင်သလား။ အပြည့်အဝဖွဲ့တွေရဲ့လက်ရှိသွားနေတဲ့လမ်းကြောင်းဟာစစ်အာဏာရှင်နဲ့ပူးပေါင်းဖို့ပြင်နေတဲ့သဘောမျိုးတွေလည်းတွေ့နေရတယ်လို့ဦးအောင်ထုကဆက်ပြောပါတယ်။လူတက်ချက်ကဒိုင်းနေဆိုပြောရတဲ့ဒီနေ့မှာချက်တာအမှန်တိုင်းလိုက်။သူတို့အိမ်မက်ကနေခါလန့်လို့လာကြတယ်ဖြစ်တယ်။ဘယ်လိုလဲမထားရကြီးဖြစ်လာ။ဖြစ်လာတဲ့ခါကျတော့ဟိုဘာဆက်လုပ်အောင်မသိလို့ဖြစ်လာ။အဲ့တော့ ကျေဥစီတင်လို့ရှားမှုကြီးနဲ့အတူတူပဲလူလူနဲ့တွဲပြီးတကယ်တမ်းတိုက်မလားဆိုတဲ့အဲ့လိုပြတာမဆုံးဖြတ်နိုင်ဆရာမင်းကအနည်းချင်းဒီမှာပြတာပါ NC လမ်းကြောင်းဆက်ကန်တာပဲရှိတယ်သူတို့သိတယ် NC လမ်းကြောင်းတိုင်းသွားတဲ့ခါကျတော့10နှစ်ရှိသွားပြီခင်ဗျာဒီ NC ကိုကံပြီးတော့မှနောက်ရွေးကြီးပုံချင်အောင်ဥပဒေကြိုးယူကြတဲ့ပြတန်းကြီးတစ်ခုတလေကိုတော့မပြင်နိုင်ဘူးเนาะ ပွင့်နေပြောရင်အကောင့်တွေပြစရရလက်ပါမရှိဘူး။အဆူနေဝေးရတော့မတတ်ရှိဘူး။ဆိုတော့ကကြတော့အကောင့်တွေပြစရမရှိတော့ဘူး။ဒီနေ့ကာလမှာလည်း NC ကလည်းမဖြစ်တော့ဘူး။ဥမာတို့တစ်ချက်ပဲပြောမယ်အဲ့ဒါပါဆိုတော့ NC ကအဆူအားနဲ့တိုင်းသားလက်နက်ငယ်အားစုနဲ့ချုပ်တဲ့စာချုပ်။အခုအဆူအားမရှိတော့အဲနောက်ကြီးဘွယ်ကြီးဝင်ချင်အောင်လို့အဆူအားမရှိတော့။အဆူအားမရှိတော့တော့မှစစ်ကောင်စီကိုအဆူအားသဘောထားလို့ပြန်ပြီးတော့ဆက်ဆံနေတယ်လို့ဖြစ်နေသလား။မျောလင့်နေသလား။ အဲ့တော့တတိယပါစစ်ကောင်စီနဲ့ပေါင်းမှုအတွက်တဖက်ကခြေလှမ်းပြင်နေပုံပေါ်တယ်ခြေလှမ်းပြင်တာကိုပြင်းတဲ့သဘောကိုရှိတယ်။လူထုတရက်လုံးအတွက်အကျိုးမရှိတိုင်းပြည်အတွက်အကျိုးမပြုတဲ့စစ်အာဏာရှင်ကိုတိုက်ထုတ်နေချိန်မှာအင်အားစုတွေအားလုံးပူးပေါင်းဖို့ပြည်သူတွေကလိုလားနေကြပါတယ်။ဒီလမ်းကြောင်းပေါ်ကိုတိုင်းသားလက်နက်ကင်တွေအားလုံးရောက်ရှိလာပြီးတော့အားလုံးမျှော်လင့်တောင်းတပြီးတော့တောက်လျှောက
go young navy lule, top yap yosu nijabarishum. So, Jamaroga, D. Leshi Chinema, Jamaro Taito Chinaga, D. Sayanashi, and Mipo Yegube, Adiga Ute, Bido, a low sound zichine, a goni ako di damabono, a kuso e, kaye, kachime, Adiga Taiwari, Pipido, Adiga Kaniare, Luturiale, kaye, kachi, Luturi, Repchini, Devono. So, Jamaro da de Gelo, Tain da Leneca, Sue Petti Diga, Tude, Anne Tudi, Sayanashi, and Mipo Yegube, Adiga Ute, Bido, low sound tome soe, Jamaro Yachine, Ami Mu, Jamaro Twachine, Fero Democracy, Lajangale, Amianzo Yachine, Mapitevono. ไอ้ดาลเนี่ยก็ติ๊กแกปะตาตีดูหลุดูเนี่ยอตู่จัดตีดิชินาบาเลยสิญาติตะแหน่งมาจนเราเนี่ยลูกกระเด็นเนี่ยสิ3เซตรีมาจนเราไต้ดาลเนี่ยไก่ดูว่าดีตีมากะดีเมเจอร์ริตีปะเนาะอะเหมียสุก็ประมาณไต้ดาลเนี่ยจนเราตุดๆเล็ดด้วยพี่တော့มาจนเราหนังกะกูอู้ส่งพี่တော့มาจนเราเล็ดด้วยพี่อู้ส่งพี่တော့มาจนเราพี่ไปกันแล้วเราอยากได้เฉยๆนะอะกูเลยชื่อจริงเลยสิ6กองสีก็ยะตรุอึ้งมาก็บอกว่าขึ้นเลยดิพี่แล้วไต้ดาล
balo eso kyan ne do la dai de da be do lo na nau tho tong na le na chano ru di ha bu se di taw khan ne chano ru ni ka ba ne me so di sik kaw si ga pye ko pye de no so lo chano ru pye nai bu a twa ga kwe kwe ti ya twa ni bu ma chi tin bu lo chano ni ne bi chano ru mu su si nai de tai da na na ka ni mu su si nai de ga do di ho win ni lo ma de lo chano ru ni ne ba no di pwe ma cha lo ဒီကနေ့လူတို့ကိုဘယ်သူလူတို့ဘက်ကဘယ်ဘယ်သူရက်တင်လဲဆိုတဲ့ချက်ကခရာကြတယ်လို့ယူဆပါတယ်ကျတော့ဒီတနေ့တိုင်းနယ်လက်နက်ကဖွဲ့စည်းတယ်နိုင်ငံရေးပါတီအကုန်လုံးပါပဲကျတော့လူတို့ဘက်ကရက်တင်မလားတမုံကြားနေမလားတမုံဟိုဆောင်းမလားဘုနာဟိုတပတ်ဟိုတပတ်ကိုတိုင်ယူတော့မလားဆိုတဲ့ပုံမှာကျတော့လူတို့ကအဆုံးပြပေးမှာပါကျတော့ကိုရက်တင်မှုကမှန်မေလူတို့ဥဆောင်မေဆင်ရလူတို့ထောက်ခံမှုလို့ရမှာပဲဒါကကျွန်တော်ပဲဖွဲ့ဖွဲ့ဖြစ်ဖြစ်ကျွန်တော်ပဲကျွန်တော်အေးကိုတတ်တတ်ကိုအေးကိုတိုင်းတိုင်းလက်ကဖွဲ့ခုတဲ့ကိုမှုတ်ပါဘူးအခြားအဖွဲ့လည်းဒီလိုပါပဲကျတော့အခုလက်ရှိဖြစ်ပေါ်နေတဲ့ဒီနိုင်ငံရေးအခင်းအကျင်းကဟိုကျွန်တော်အမြင်မို့တိုက်
တိုက်ရဲတူဥဆောင်ရဲတူကဟိုလူတို့ကတော့ဟိုထောက်ခံမှုပေးမှာပဲလူတို့ကတော့ဟိုဥဆောင်မှုပေးမှာပဲအဲ့လိုပဲကျွန်တော်မြင်ပါတယ်